ရသခင်ကျေးဇူးတော်ချီးမွမ်းပါတယ်ကျွန်တော်သာသမဏခင်မှာနှုတ်ကပတ်တော်အဖြစ်သူတို့ကဆင်ခြင်ခွန်အားယူဖို့ရန်အတွက်ကျွန်တော်လောကမှာနေတဲ့အခါမှာစိုးရင်စရာတွေပြဿနာတွေဒုက္ခဆင်းရဲခြင်းတွေရှိပါတယ်အခုချိန်ကာလကပိုပြီးတော့တောင်ကျွန်တော်စိုးရင်ခြင်းအမှုကိစ္စတွေနဲ့ကြုံတွေ့ရတဲ့အရာတွေဖြစ်ပါတယ်စာဝန်တွေအတွက်စိုးရင်ရပါတယ်ကျွန်တော်အလုပ်အတွက်စိုးရင်ရတယ်ကျွန်တော်အနာဂတ်အတွက်စိုးရင်ရတယ်ကျွန်တော်ကျန်းမာရေးအတွက်စိုးရင်ရတယ်ကျွန်တော်မှစိုးရင်စရာအများကြီးရှိပါတယ်။ဒါကြောင့်မို့ဒီမနက်မှခွန်အားယူဖို့ရန်အတွက်ရှင်ပေတုဩဝါဒစာပထမဆုံးရှင်ပေတုဩဝါဒစာပထမဆုံးအခန်းကြီး5အပိုင်ငယ်9အပိုင်အဖြစ်ခွန်အားယူကြအောင်။ရှင်ပေတုဩဝါဒစာပထမဆုံးအခန်းကြီး5အပိုင်ငယ်9သင်တို့ကိုတတိနှင့်ကြည့်ရှုတော်မူသောကြောင့်သင်တို့၌စိုးရင်ခြင်းအမှုရှိသမျှတို့ကိုကိုတော်၌အံ့နံကြလော့။သင်တို့ကိုတတိနှင့်ကြည့်ရှုတော်မူသောကြောင့်သင်တို့၌စိုးရင်ခြင်းအမှုရှိသမျှတို့ကိုကိုတော်၌အံ့နံကြလော့ဒီနေ့ဘုရားသခင်ကကျွန်တော်တို့ကိုဘလို့ကြည့်ရှုနေလဲဆိုရင်အမှတ်တမဲ့ကြည့်နေတာမဟုတ်ပါဘူးတတိနဲ့ကြည့်နေတဲ့ဘုရားရှင်ဖြစ်တယ်ဒါကြောင့်မလို့တဲ့ကျွန်တော်တို့မှာရှိတဲ့စိုးရင်စရာအမှုကိစ္စတွေရှိသမျှလို့ကျန်တာရေးပါတယ်ကျွန်တော်ရဲ့အမှုစိုးရင်စရာအမှုကိစ္စတစ်ခုနှစ်ခုမဟုတ်ပါဘူးရှိသမျှကိုကိုတော်လက်၌အံ့နံဖို့အတွက်တမန်ကျန်စာကဖော်ပြတယ်ဆိုတာတွေ့ရဘုရားသခင်ကကျွန်တော်တို့ကိုပြူဆိုင်တဲ့ဘုရားဖြစ်ပါတယ်။ဘုရားသခင်ကျွန်တော်ကိုမဆားတဲ့ဘုရားဖြစ်ပါတယ်။ဘုရားခင်ကျွန်တော်ကိုကြွယ်ကားတဲ့ဘုရားရှင်ဖြစ်ပါတယ်။ဒါကြောင့်မို့ကျွန်တော်ဘုရားမှာကြုံတွေ့ရတဲ့ပြဿနာဒုက္ခဆင်းရဲခြင်းအမှုကိစ္စအလုံးစုံတို့မစိုးရင်ပါနဲ့။ဘာကြောင့်ဖြစ်တာလဲဆိုတာနားမလည်နိုင်တော့ညာလဲ။ဘုရားသခင်ကျွန်တော်တို့အကောင်းဆုံးပြင်ဆင်ထားမယ်ဆိုတာကိုယုံကြည်လိုက်ပါ။ဘုရားသခင်ကိုသာမျှော်လင့်လိုက်ပါ။သင်အသက်တာထဲမှာမျှော်လင့်ခြင်းမဲ့မတော့ပါနဲ့။ကျွန်တော်တို့ကိုဘုရားသခင်ကတတိနဲ့ကြည့်ရှုနေတဲ့ဘုရားရှင်ဖြစ်ပါတယ်။ဒါကြောင့်မို့လောကရဲ့စိုးရင်စရာတွေပြဿနာတွေအားလုံးကိုဘုရားသခင်စီမှာလွှဲပြောင်းပေးလိုက်ပါကိုလိုလက်ထဲကိုအံ့နံလိုက်ပါဒီနေ့ဘုရားသခင်စီမှာလွှဲပြောင်းပေးလိုက်တယ်ဆိုတဲ့အခါမှာဘုရားသခင်စီကိုလွှဲပေးလိုက်တာဖြစ်တယ်ကျွန်တော်စီမှာမထားဘူးဒီဆိုရင်ခြင်းတွေကိုဘုရားစီကိုပေးလိုက်ခြင်းဖြစ်တယ်ဆိုတာတွေ့ရတယ်ကျွန်တော်ငငယ်တော့ကျွန်တော်အဖေကကျွန်တော်အဖွာရှိပါတယ်တမန်ကျမ်းစာသင်ပေးတယ်ယောဘခန်းကြီး9အပိုင်ငယ်8ကနေ9မှာငါမူကားဘုရားသခင်ကိုမျှော်လင့်မိကိုယ်မှုကိုဘုရားသခင်လက်၌အံ့မိဘုရားသခင်သည်ကြည်တော်မူဆွေမကုန်နိုင်တော်မူရေတွက်လို့မဆုံးအံ့ဩပွေတော်မူတို့ကိုပြုတော်မူ၏ဆိုတဲ့ဒီကျမ်းပိုက်လေးကိုကျွန်တော်ညတိုင်းမှာရွတ်ကပါကျွန်တော်ငငယ်တော့ဒီကျမ်းပိုက်လေးကယောဘဒုက္ခဆင်းရဲခြင်းရောက်နေတဲ့အချိန်မှာတေမန်မျိုးသားအေလိဖတ်ယောဘရဲ့မိတ်ဆွေကနှစ်သိမ့်ခွန်အားပေးတဲ့စကားဖြစ်ပါယောဘရဲ့အသက်တာထဲမှာဒီအမှုကိစ္စတွေကိုဘုရားလက်ထက်အံ့လိုက်ဖို့အတွက်ကိုသူခွန်အားပေးတဲ့စကားဖြစ်ပါတယ်အင်မတန်မှကောင်းတဲ့ကျမ်းစာဖြစ်ပါတယ်ငါမူကားဘုရားသခင်ကိုမျှော်လင့်မိဘုရားသခင်ကိုမျှော်လင့်မှုပဲဖြစ်ပါတယ်ကျွန်တော်ရဲ့ဘဝတက်တာလည်းမှာကိုယ်အမှုကိုဘုရားသခင်လက်၌အံ့မိကျွန်တော်မှရှိတဲ့အစိုးရင်စရာတွေအမှုကိစ္စတွေကိုဘုရားလက်ထဲအံ့နံထားဖို့ဖြစ်ပါတယ်အဲ့ဒီလိုအံ့နံထားမှဆိုရင်သင်တရားမှာထူချောင်မှုရှိမယ်ဒီနေ့ဘုရားသခင်လှုပ်ခြင်းကောင်းကြီးတွေရှိမယ်ဘုရားသခင်ဒီကြီးတော်မှုပြုမယ်ဆွေမကုန်နိုင်တော့မှုရေတွက်လို့မဆုံးအံ့ဩပွေတဲ့အမှုတွေကိုဘုရားပြုမယ်ဆိုတော့ကိုကျွန်တော်တွေ့ရပါတယ်ဒါကြောင့်မို့ဘုရားလက်ထဲသာအံ့နံထားဖို့အတွက်ခွန်အားပေးခြင်းပါတယ်ဘုရားသခင်လက်ထဲအနန္တထားမယ်ဆိုရင်ကျွန်တော်အကောင်းဆုံးကိုကျွန်တော်အသက်တာထဲမှာမြင်တွေ့ရမှာဖြစ်တယ်။တမန်ကျမ်းစာထဲမှာယောရှုဘဆိုတဲ့ဘုရင်ရှိပါတယ်။သူ့ရဲ့တိုင်းပြည်ကိုမောဘရဲ့အာမုံရဲ့အီဒုံရဲ့ဆိုတဲ့လူမျိုးစုသုံးခုကသုံးဖွင့်ဆိုင်စစ်တပ်ကြီးခြိတက်လာတဲ့အခါမှာသူဘာမှမတတ်နိုင်တဲ့အချိန်မှာသူဘလို့မှဒီကိစ္စကိုမဖြေရှင်းနိုင်တော့လူအင်အားတစ်လောက်သုံးဖွဲ့ပေါင်းပြီးတော့လာတိုက်တဲ့လူအင်အားသူမခံနိုင်တော့ဘူး။ဘုရားလက်ထဲအလိုက်တယ်ဘုရားသခင်ကျွန်တော်မတတ်နိုင်တော့ကိုရောပဲမဆပါဆိုတဲ့အခါမှာအံ့ဩပွေရကောင်းတယ်ဘုရားသခင်ကယောရှုဘစစ်တိုက်တဲ့အမှုကိစ္စကမင်းရဲ့အမှုကိစ္စမဟုတ်ငါရဲ့အမှုကိစ္စဖြစ်တယ်ဆိုပြီးတဲ့အခါမှာဒီနေ့သူတို့ကိုဘုရားသခင်ကစစ်ပွဲကိုခြိသွားပြီးတော့တချင်းဆိုဖို့ပြောပါတယ်သူတို့တချင်းဆိုတဲ့အခါမှာတဲ့မောဘနဲ့အာမောကတစ်ဖွဲ့အေဒုံကတစ်ဖွဲ့အချင်းချင်းပြန်တိုက်ကြပြီးတော့တဲ့သူတို့ဘာမှတိုက်စရာမလိုပဲနဲ့စစ်ပွဲကိုအောင်မြင်သွားတယ်ဆိုတာတွေ့ရတယ်ခြေသွင်းခြင်းဝင်ရောက်စီတိုင်းဘုရားသခင်လက်ထဲကိုအပ်လိုက်တဲ့အခါမှာယောရှုဘဒီစစ်ပွဲကိုအောင်တကယ်တော့သင်ရဲ့အမှုကိစ္စအလုံးကိုအောင်မြင်ဖို့ရှိနေတယ်ဆိုတော့ဒီနေ့ယုံကြည်နားလည်ဖို့ဖြစ်ပါတယ်။မုံငါလုံးနဲ့ငါးနှစ်ကောင်မှာခလေးလေးရဲ့လက်ထဲမှာရှိတဲ့အခါမှာစိုးရင်စရာပါပဲ။တယောက်စာပဲရှိပါတယ်။မလောက်မငါပါဘူး။ဒီလူငါးတောင်ဘလို့မှမစားနိုင်ပါဘူး။ဒါပေမဲ့အဲ့ခလေးလေးရဲ့လက်ထဲကနေယူပြီးတော့သခင်ရှုလက်ထဲကိုရောက်လိုက်တဲ့အခါမှာအင်မတန်မှများပြားတဲ့တိုးပွားခြင်းကိုဖြစ်စေတယ်။ဒါကြောင့်ဖခင်လက်ထဲကိုသင်ရဲ့စိုးရင်စရာတွေကိုအပ်လိုက်မှဆိုရင်အဲ့ဒီစိုးရင်စရာတွေကနေပြီးတော့အသွင်ပြောင်းသွားပြီးတော့ကောင်းကြီးမြင်ကလာနမိတ်လက္ခဏာပွားများခြင်းကိုဖြစ်စေတယ်ဆိုတာတွေ့ရတယ်။ယောဘရဲ့ဘဝအသက်တာထဲမှာလည်းသူ့ရဲ့စိုးရင်စရာတွေသူ့ဘဝအသက်တာထဲမှာဒီတွေ့ကြုံတဲ့အရာတွေကဘာကြောင့်တွေ့ကြုံလဲဆိုတော့ तू နားမလဲပါဘူး။ तू မှားလို့မဟုတ်ပါဘူး။ဖခင်သခင်နဲ့
သူတို့ခုခုမှားလို့မဟုတ်ပါသူရဲ့ဘဝတတားတွေမှာဘာကြောင့်ဒီလိုဖြစ်လဲဆိုတာကိုနားမလဲတော့ညာလဲဘုရားသခင်လက်ထဲကိုအဲ့လိုက်တဲ့အခါမှာနှစ်ဆတော့ကောင်းကြီးမင်္ဂလာနဲ့အတ္တတာကအဆုံးသတ်တယ်ဆိုတွေ့ရတယ်ဒါကြောင့်မို့ရှင်သောညီကောင်မရောက်စီတိုင်းကျွန်တော်ရဲ့ဘဝအတ္တတာတွေမှာဘုရားလက်ထဲအနတ်ထားဖို့လိုပါတယ်ကျွန်တော်ရဲ့အမှုကိစ္စအားလုံးကိုဘုရားလက်ထဲအနတ်ထားရင်ယောရှုဘက
ဆွေမကုန်နိုင်တဲ့အမှုတွေရေတွက်လို့မဆုံးနဲ့အံ့ဩပွဲတော်အမှုတွေကိုမြင်တွေ့ရမယ်ဆိုတော့ကိုဝင်ငါခွန်အားပေးပါတယ်ဖြစ်တဲ့ဆွေရင်မှုကိစ္စများကိုဖျားလက်ထဲအနံ့လိုက်ပါအကြောင်းကတော့ဖျားသခင်အသင်ကိုတတိနဲ့ကြီးရှုနေတဲ့ဖျားဖြစ်တယ်ဆိုတော့ကိုဝင်ငါပါတယ်အားလုံးပေါ်ဖျားရှင်ကောင်းကြီးပေးပါစေ